ပါရီမြို့မှာဖြစ်လို့သာတိကျတဲ့အလုပ်သက်သမားတစ်ယောက်ဟာလမ်းတစ်ဖက်ကဟိုတယ်ကိုကြည့်နိုင်တဲ့အခန်းဟောင်းတစ်ခုထဲမှာနိုင်ပေါင်းများစွာပတင်းပေါက်ကနေစောင့်ကြည့်နေခဲ့တယ်။သူကရေတောက်ဖို့နဲ့ကိုလက်လှုပ်ရှားဖို့ကလွယ်ရင်ထိုင်ကုန်ကနေမထဘူး။တနေ့လယ်မှာတော့အစားအသောက်ဝယ်ဖို့အဆောက်အဦထဲကထွက်သွားတယ်။ပြင်သစ်လူတွေကဂျာမန်ခီးသွားတွေကိုရှောင်လေးရှိတာကြောင့်သူကဂျာမန်ခီးသွားတစ်ယောက်လိုဟန်ဆောင်ထားတယ်။သူ့စကူရာရှိနေသေးတာတေချာစစ်ပြီးနောက်မက်ဒေါနယ်အစားအသောက်ဝယ်တယ်။ပြီးတော့သူ့ကိုကင်တွယ်ညွှန်ကြားပေးတဲ့တတိကိုဖုန်းဆက်တယ်။9 ရက်တောင်စောင့်နေပြီဖြစ်လို့သူပင်ပန်းနေပြီ။ဒါပေမဲ့အဲ့ဒီကတော့ပြစ်မှတ်ပဲချိန်ပေါ်လာမလဲမသိသေးဘူး။ဖုန်းပြောပြီးတာနဲ့ခက်ဝဲကဖုန်းကိုမြေကြီးပေါ်ပစ်ချပြီးခြေထောက်နဲ့နင်းဖြတ်ပစ်လိုက်တယ်။ညနေခင်းရောက်တော့ Sniper Rifle ကိုပြင်ဆင်နေစဉ်ထောင်းဘက်ကအတန်တစ်ခုကြားလိုက်ရတယ်။လူတစ်ယောက်တကားနားလာတဲ့အခါခက်ဝဲကပြစ်ဖို့အသင့်နေထားနဲ့စောင့်နေတယ်။ဒါပေမဲ့အဲ့လူကစာပို့ဖို့လာတဲ့အဆောက်အဦထိန်းပဲဖြစ်နေတယ်။ဟိုတယ်ကိုဆက်ပြီးကြည့်နေပြီးနောက်ခက်ဝဲကသွားတိုက်တယ်။ဒင်းနာထောက်ထားမကြမ်းအောင်စင်ကိုလည်းတေချာစီးကြောတယ်။ပြီးတော့စပွဲပေါ်မှာအိတ်လိုက်တယ်။ဟိုတယ်ကိုမျက်ခြေမပြတ်စောင့်ကြည့်နိုင်ဖို့နိုင်ရီအဝန်းကို10 မိနစ်တိုင်းညီအောင်ထားတယ်။ညတကောင်မှာတော့ပြစ်မှတ်ကနောက်ဆုံးဟိုတယ်ခန်းထဲဝင်သွားတာကိုတွေ့လိုက်ရလို့ခက်ဝဲကစိတ်သက်သာရသွားတယ်။သူကတနက်ကိုအသင့်ပြင်ပြီးထောက်ကူဖို့စပွဲကိုမြင့်တင်လိုက်တယ်။ထို့အပြင်3 player နဲ့တချင်းဖွင့်တယ်။မျက်စိစေးထည့်ပြီးသူ့နှလုံးခုန်လုံးကိုလည်းစောင့်ကြည့်